င်္ဂလာပါရှင်။တင်ကြားနေပြီးသစ္စာဆိုင်ဦးစီးဌာနရန်ကုန်တောင်ပိုင်းခရိုင်ကွန်မြူနတီစင်တာထမားလေးပြန်လည်ကြိုဆိုလိုက်ပါတယ်ရှင်။ဒီကနေ့အဆွေမဲ့တော်ဆူလေးရတော့တက်ခံနိုင်တဲ့တိုက်ပြည်ရင်းမိုးကောင်ရင်စာကန်ခံနိုင်ရင်မိယာပြန်လည်ပြုပြင်ပြီးတော်ဆူဆူလေးလေးပြန်ဖြစ်ပါလိမ့်ရှင်။ဒီကဲမောင်မင်္ဂလာပါရှင်။မင်္ဂလာပါ။ဒီမှာရာသီနဲ့နေနေနေဆက်ကြပါမယ်ရှင်။မကတော့ကိုညင်ဒီဒီဒီဦးစီးဌာနရန်ကုန်တောင်ပိုင်းခရိုင်လို့ဝေတောင်ဝန်ထမ်းဆောင်နေတဲ့ဦးစီးရာရှိတော်မှလေးဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ဒါနဲ့မလေးလေးခုံးနေနေကတော့မောင်လေးနေနေတယ်ပေါ့နော်ဒီတဲ့တန်နာရဖြစ်ခွင့်ရဆိုတာပါလေတဲ့တန်နာရဖြစ်ခွင့်ရတဲ့အကြောင်းလေးတွေကိုလည်းအရင်ငယ်ဆင်းဆင်းလေးပြပါမယ်တဲ့တန်နာရဖြစ်ထူခြင်းပေါ့နော်ဒီတဲ့တန်နာရဖြစ်ထူခြင်းဆိုတာညာသေးခုခုနဲ့ဟိုကတက်ဆိုင်တဲ့ဒီကွဲပြားခြားနာကြောင်းရမှုတွေလူတို့ရဲ့ပေါ့နော်အဓိကလုံဆောင်မှုတွေအပါအဝင်ဒီများစွာတဲ့ဒီအကြောင်းမျိုးတွေကြောင့်အလုံးကူပြေးထုတ်ပြီးရဲ့ငွေတီးခေါင်ဒေတာတွေနောက်ကအသိအစ်စ်ကိုရင်းချောက်တွေ့တဲ့ငွေငွေဒေတာများနဲ့ချောက်တွေ့တဲ့အသိအစ်စ်ဆုံးဆုံးတော့ဒီကားများမှာသူကမိလာအစီအွယ်ယူရင်းပြည်စည်းကခြင်းကိုခေါ်လို့ပေါ့နော်ဒီဒီမိုးလဲရေရှားဒီအူပိုင်းဒေတာများပဲပေါ့နော်တဲကနာဖြစ်ထိုးရတဲ့သူကအဓိကအကြောင်းလေးပေါ့နော်အဓိကအကြောင်းလေးရတော့ကသူကသစ်နဲ့ခြင်းများအလိုတူထုတ်ယူခြင်းရက်ကစိုက်ပျိုးနေများချဲ့ထွေခြင်းတက်ထုတ်တူပေါ်ခြင်းဆဲကတမန်များတိဆောက်ခြင်းစကြက်ချခြင်းလို့ရတော့တိုးချက်တိဆောက်ခြင်းဒီစတဲ့အကြောင်းလေးများစွာကြောင့်ဖြစ်ပေါ်ပါတယ်ပေါ့နော်ကျေပါမှာဖြစ်နေဒီသေးတနာရတက်ခင်းမိုးမောင်လေးရှားကြံကြံနိုင်ရင်းနေရပြန်လေပြည့်ပြည့်ပေးမှုတွေကိုပေါ့နော်ဒီအကောင်းဆုံးဖြည့်ရှင်းရမယ်ဒီလိုက်နေတဲ့ဒီမိုးဝိုင်းဖြည့်ရှင်းမယ်ဆိုတာလေးလည်းရှင်းပြပေးပါမယ်ဒီပေါ်တော့သေးတနာရဖြစ်ဖို့မှုတွေပေါ့နော်မိုးမောင်ဟိုတက်ခင်းရဲ့အတွက်ဒီကုလားသမကသေးတနာရတက်ခင်းရဲ့ကိုပြင်းရှင်းရပြီးတော့ပေါ့နော်တတော်များပြန်လေတည်ထောင်ခြင်းတတော်များထိမ့်သိမ့်ခြင်းရေများကိုထွေလာသုံးဆဲ၍တက်စင်ကြီးပြန်လေသုံးဆဲခြင်းမိုးရေကိုစနစ်တကျစုသောအသုံးပြုခြင်းများအပါအဝင်ရေတန်ဆာတာများထိသိမ့်ခြင်းတွေစနစ်တကျစီမံခန့်ခွဲခြင်းနောက်တစ်ခါလေးတိုက်စားမှုရေတိုက်စားမှုကာကွယ်ရန်အတွက်ရေစီလာကာကွယ်ပြီးရှင်းတန်တိုင်းဖြင့်ဒေသမျိုးရေးအပြင်များကြီးမြင့်တစ်ပင်များနောက်ကအခုလာခံနိုင်သောအပြင်များစိုက်ပျိုးခြင်းနောက်တစ်ခါလေယာအဆက်များတွင်တစ်ပင်များစိုက်ပျိုးခြင်းနောက်တစ်ခါအချံဝင်းတွင်ဟုံးကားရက်ကဲ့သို့တစ်ပင်မျိုးစုံတစ်ခါတစ်ခါစိုက်ပျိုးခြင်းတစ်အုပ်တမဆိုင်ကြီးစိုက်တီထောင်ကြီးတိရသုံးစိုက်ကြီးများတီထောင်ကြီးနောက်တစ်ခါတိမ့်မဲ့တစ်တော့ရုံးသောစိုက်ပြင်းကြီးကြီးခိုင်းချိုင်ကြီးမှရလာတဲ့ဒီတိရွက်ဒီတကိုင်းကြီးအလားတူပေါ့နော်အပင်ချင်းမှစုပုံပြီးတော့မြေစီလာဟာအကာအကွယ်ပေးခြင်းစတဲ့အချက်ညံဒီအချက်များကိုဆောင်ရွက်ရဲ့ဆောင်ရွက်ရဲ့တိုက်တွန်းထားပါတယ်ပေါ့နော်ဒီတိုင်းရဲ့တိုက်တွန်းထားတဲ့မြန်မာနိုင်ငံအားဆိုလို့ရှိရင်ဘူးဆိုပေါ့နော်မြန်မာနိုင်ငံဒီကုလားတမကတိုင်းခံနိုင်ရဲ့တိုက်ဖြတ်ရေးကိုင်းချင်းအဖွဲ့ဝင်နေတဲ့ဖြစ်တာနဲ့အမူပေါ့နော်မြန်မာနိုင်ငံမြန်မာရဲ့အပူဝိုင်းဒေသစိမ့်နေဆိုပြီးအဲ့ဒါနီးလဲမျိုးစုံတွေစောင့်ရဲ့ရှိတယ်ပေါ့နော်1994ခုနှစ်မှာဆိုလို့ရှိရင်အထူးဒေသကိုခရိုင်စိမ့်နေဆိုပြီး1995ခုနှစ်တွင်13ခရိုင်စိမ့်နေဆိုပြီးအပြင်လုပ်ငန်းများကိုဆောင်ရွက်ခဲ့ပြီးတော့1998ခုနှစ်တွင်အပူဝိုင်းစိမ့်နေဆိုပြီးဦးစီးဌာနကိုဖွဲ့စည်းတည်ဆောင်တာအပူဝိုင်းစိမ့်နေဆိုပြီးလုပ်ငန်းများကိုလည်းဒီဇိုင်းရုံနဲ့ဆောင်ရွက်နေရှိတယ်ပေါ့နော်ဒီအပူဝိုင်းဒေသစိမ့်နေဆိုပြီးမဆောင်ချိမဲ့2001မှာ2030ခုနှစ်အထိရေးဆွဲပြီးတင်တော်ဆိုင်ကိန်းများတည်ဆောင်ခြင်းသဘာဝတော်ချဲ့များထိမ့်သိမ့်ပါခဲ့ခြင်းခင်းအစားအခြားလောင်စာများတိုးရိပ်သုံးဆဲခြင်းတွေရေရရှိပြီးအကောင့်ထဲပေါ်ဆောင်ရွက်ခြင်းများအပြင်အဝင်ချိန်ဆိုင်ရာအသိဉာဏ်ပေးလုပ်ငန်းများကိုလည်းဆောင်ရွက်နေရှိပါတယ်အစမအလိုရဖြစ်ပေါ်လာလို့ဆိုရင်တော့ဒီအတူတကွာဥပပေါင်းဆောင်ရွက်ကြမယ်အပိုင်းလေးတွေလည်းနည်းနည်းဆွေးနွေးပေးပါအောင်ဆင်းဟုတ်ပါတော့ဒီမြန်မာနိုင်ငံလယ်ပိုင်းပေါ်အပူပိုင်းတွေကဒီဘူဝိုင်း၆တွေ့ဟိုတဲခဏနေရဖြစ်မှုအခြေအနေကိုနော်တိုင်းရင်းသားမျိုးအကိုမောင်နှမများဤစိတ်လုံးနေမှုကိုစားအဖြစ်စိတ်နဲ့ဆိုပြီးတော့ရာသီဥတုမျှတကောင်းမွန်သောစိတ်သက်မပြတ်ပုံမျိုးတိုးတက်နေသောဒေသကြီးဖြစ်လာတဲ့တင့်နေဆိုင်ပြူးခြင်းတင်တော်များထင်းသိမ်းခြင်းများဆောင်ရွက်ရမှာဖြစ်ပါတယ်ပေါ့နော်ဒါကြောင့်အလုံးတို့တော့ဝိုင်းဝန်းပူပေါင်းဆောင်ရွက်ကြပါစို့လို့တိုက်တွန်းရင်းနဲ့တဲခဏနေရတိုက်ခတ်ရင်းနဲ့ဘိုးကောင်ရေချာတဲခဏနေရနေရာပြင်လေပြုပြင်ပြီးဆောင်ဖို့ဖြစ်2024ခုနှစ်ဇွန်လ9ရက်နေ့တွင်တိုက်ရောက်ပြီးကမ္ဘာ့ကမ္ဘာ့ကြီးထိသိမ်းရေးနေတာကွန်ပျူတာပါတယ်ရှင်။ဟုတ်ကဲ့ပါမလေးဒီတိတ်ကံနာရဲ့တိုက်ပြင်းရင်းနဲ့ဘူဟောင်ရဲ့ရှားတန်ခံနိုင်ရင်နေရာပြန်လည်ပြုပြင်ပြီးဆိုတဲ့ဒီအခန်းကဏ္ဍမှာပေါ့နော်။သက်ဆိုင်ရာအစိုးရအဖွဲ့တွေရောစီးပွားရေးလုပ်ငန်းတွေကအရေးပဲအဖွဲ့ကြီးတွေရောဒီကူမူလူတွေအထိပါကဏ္ဍအားလုံးပေါင်းနေဆောင်ရွက်ဖို့လိုအပ်တာပေါ့နော်။ဟုတ်ပါရဲ့မှာလေးတိတ်မှန်နိုင်ရဲ့တိုက်ခိုက်ရေးတွေဘိုးဟောင်ရေရှာတန်းခံနိုင်ရင်နေရာပြောင်းလဲပြည်သူတွေအခန်းကဏ္ဍတွေမှာမားလို့ဌာနအနေနဲ့ပြည်သူများကြည်ကြဲတဲ့သိရှိစေရတဲ့အတွက်သက်ဆိုင်ရာဌာနတွေနဲ့ပူးပေါင်းပြီးလက်ကမ်းစာဆောင်တွေထုတ်ဝေပေးရဲတော်ရှုံးဆွေးနွေးပွဲတွေကျင်းပဆောင်ရွက်ပေးရဲအခြေခံပညာကြောင့်တက္ကသိုလ်ရဲရွာ
ရောက်ွက်ကြွရည်တွေနဲ့စမှုစုံတွေမှာအစ်တွေများဒီကော်ပိုရိတ်ဝန်ထမ်းများကိုတုံးရဲဆောင်ရွက်ပေးရရှိပါတယ်။ဟုတ်ကဲ့ပါမှာအခုလိုဒီစီပြင်းရတဲ့ရှင်ပြေးတာကတော့ဒီစီပြင်းနေတာဆင်းမှလည်းဒီစီပြင်းနေတယ်ပါလေ။